ဟာငါတို့ကွာဇိန်နဲ့ထိုင်ရမယ်ထင်ပြီးယူလိုက်တာဟင်ကြီးစမ်းပါဦးကွာမောခါဘေးလို့စစ်ဘေးလို့ဟမ်အခုလာနေရေဘေးငါတို့တော့ကွာထိုင်ပြီးတော့မှားပြီထင်တယ်ဆိုတွေးတွေးနေမှာတွေးတွေးနေမှာဒါပေမဲ့အဲ့လိုမတွေးပါနဲ့မတွေးပါနဲ့ကိုဟာပြည်သူလူထုကိုကိုယ့်လက်ထက်မှာကိုဟာပြည်သူလူထုကိုအလုံကျွေးပြုတ်ခွင့်များများဆဆရရလို့ခံယူပြီးတော့ဒါရှင်းသမျှဟာတွေပုံအောင်တာလုံကျွေးပြုတ်လိုက်ကြပါနော်ခင်ဗျားတို့ပိုင်ဆိုင်မှုတွေတည်းတချို့တွေထုတ်ပြီးတော့လှူဘာဖြစ်လဲခင်ဗျားတို့ပြည်သူလူအုပ်ချုပ်ရေးမှုတွေတချို့အုပ်ချုပ်ရေးမှုတွေရဲ့လောက်ရတယ်ကိုအခုချိန်မှာရတန်းရရမယ်အုပ်ချုပ်ရေးမှုတွေအဲကြေးရအုပ်ချုပ်ရေးမှုတွေပေါ့ရက်ကအုပ်ချုပ်မှုကြေးအုပ်ချုပ်မှုတွေတချို့လောက်ရတယ်ကိုရတန်းရရဖို့လိုအပ်တယ်နော်အဲ့လိုမရက်ရင်အဲ့အုပ်ချုပ်ရေးမှုထပ်ပြီးအသက်ခံအောင်မှာလာအောင်မှာအသက်ခံလာပါတော့အုပ်ချုပ်ရေးမှုတွေကိုမကျေနပ်တဲ့ဒေသခံပြည်သူလူထုဆိုတာအများကြီးရှိတယ်မကျေနပ်ခြင်းအကြောင်းရင်းလည်းတီးခြားအခုဆိုပိုထွက်ပေါ်လာတယ်အဲ့ဒါကြီးအလုံးကဩဇာအာဏာပြမှုတွေကြောင့်ဆက်ဆက်တယ်အခုဆိုရင်ဂျရုတမ်တော်ကဆောင်းမှုတွေကိုအမေရိကန်ကပြည်သူတွေတော့မှပါဖြစ်တယ်အားကြနေရန်ကုန်မှာတည်တဲ့အုပ်ချုပ်ရေးမှုကိစ္စပြောပြခြင်းပါတယ်ရန်ကုန်မှာတည်တဲ့အုပ်ချုပ်ရေးမှုဆိုတာငုတ်တုတ်ထိုင်ပြီးတည်သွားတော့မဟုတ်ဘူးနော်ရန်ကုန်မှာတည်တဲ့အုပ်ချုပ်ရေးမှုဆိုတာအားမဟုတ်ဘူးအုပ်ချုပ်ရေးမှုတယောက်ရန်ကုန်မှာပြစ်ခံလိုက်ရတယ်တည်ဆုံးသွားတယ်ပေါ့ဗျာနော်တည်ဆုံးသွားတယ်ဆိုတော့အုပ်ချုပ်ရေးမှုကဘယ်ရလဲဆိုတော့ဟိုဟိုတောင်တကုန်းကပေါ့နော်တောင်တကုန်းအုပ်ကြီးပေါ့တောင်တကုန်းအုပ်ကြီးပေါ့နော်တောင်တကုန်းအုပ်ကြီးကနော်တော်တော်ကိုအုပ်ကြီးကဘာဖြစ်လဲဆိုတော့ तू อ่ะ तू อ่ะ तू ဟိုမှာရှိနေတဲ့အချိန်ပေါ့ဗျာဘယ်လိုပြောမလဲ तू อ่ะ तू ဟိုအုပ်ချုပ်မှုရုံးမှာရှိနေတဲ့အချိန်ပေါ့တော်တော်ကိုဘာခေါ်လဲဒီတရားခွန်ရက်ွက်လို့ကျွန်တော်သိရတရားခွန်ရက်ွက်ငှို့အမြန်လမ်းအိုင်လန်မှာရှိတဲ့အခုဒီအုပ်ချုပ်ရုံးမှာရှိနေတဲ့အချိန်အဲ့အချိန်ဒီကနေ့မနေ့ဒီကနေ့မနေ့အဲ9နာရီတသားလောက်မှာတဲ့နော်9နာရီတသားလောက်မှာအဲ့ရက်ွက်ရုံးတော့တက္ကစီစီးနဲ့ဟောရောက်ချလာတယ်ပြီးပြောတက္ကစီကမောင်းထွက်သွားပြီးထွက်သွားပြီးလူသောကရောက်ချလာတယ်ပြီးတဲ့ပြီးတော့အဲ့တော့ကရောက်လာပြီးရုံးတဲ့ကိုခတ်တီနေဝင်လာပြီးတနတ်ထုတ်တိုင်းဆိုပြစ်သွားတယ်ပြစ်တော့ဘသူအထီးလဲဆိုတော့ခုနရက်ွက်အဲ့ဟိုဟာဘာလို့တရခွန်ရက်ွက်ရဲ့အုတ်ချွေမှုအုတ်ချွေမှုအာဦးကြည်ထွန်းအသက်68နှစ်နောက်တော့ကယာယီမှုဦးဆွေမြင့်အောင်60နှစ်အပါဝင်အမ်အဲ့အဲ့နေရာကတော့ဒေဝါတယ်ကျန်တဲ့လူတွေကတော့အကုန်ပတ်ပြီးတော့လွတ်သွားတယ်ပေါ့နော်သူတို့9ယောက်ထိုင်နေတာတဲ့ထိုင်နေနေရာကိုလူတော့ကလူငယ်တော့ကဝင်လာပြီးတိုင်းဆိုပြစ်လိုက်တယ်ပေါ့ဗျာအဓိကအုတ်ချွေမှုနဲ့ယာယီမှုကိုတိတ်ပြစ်သွားတယ်ကျန်တဲ့လူတွေကတိုင်းဆိုတန်းကြားတဲ့ပြေးတာတန်းပြီးတော့ကျန်တဲ့ဟိုနှစ်ယောက်ကအာဝါချေတော့ရိုးရိုးပြေးလိုက်တော့ခုနှစ်ချက်လောက်ထိသွားတယ်ကြည်စံခုနှစ်ချက်တောင်လို့တော့ကြားတယ်ဒါပဲထားတော့ဗနချက်ရတော့ထားလိုက်ပါတော့သေးတာတည်သွားပြီဆိုတော့လေနော်ဦးကြည်ထုံးပါလေတိကျတယ်ရတယ်နောက်တစ်ခါဦးဆွေမြင့်အောင်ပါလေတိကျတယ်ရပြီးတော့နှစ်ယောက်စလုံးတည်ဆုံးသွားတယ်ခင်ပြည့်တဲ့နေရာမှာတယောက်ကတည်တယ်တယောက်ကဆေးဥသွားတယ်တည်တယ်နှစ်ယောက်တည်သွားတယ်လို့သိရတယ်ဆိုတော့ဒီခင်ပြည့်စုံကြည်ချင်းအဖြစ်နံပါတ်1ကရန်ကုန်မြို့ထဲမှာဒါလောက်ကျန်တပ်ဖြတ်ရေးသမားတွေရှိနေတယ်ဆိုတာတက်တည်တစ်ခုရပါတယ်လောက်ကျန်တပ်ဖြတ်ရေးသမားတွေပါတော့သူကယာယီမှုတွေကိုတတ်မယ်နာမည်ကျော်တွေကိုတတ်မယ်ဘာညာလူကတော့ယာယီမှုတွေဒီနောက်ပိုင်းအုပ်ချုပ်ရေးမှုတွေကိုဟိုတာဂက်ထားပြီးတော့အဓိကလုပ်လာတာတော့တွေ့ရတယ်အုပ်ချုပ်မှုတွေတာဂက်ထားလုပ်လာတွေ့ရတယ်ပေါ့နော်ဆိုတော့ဒါတွေကလည်းအုပ်ချုပ်ရေးမှုတွေအနေနဲ့သတိပြုဆင်ခြင်အရာလို့ကျွန်တော်တို့ကောက်ချက်ချတယ်အဲ့တော့လောက်ကျန်တပ်ဖြတ်ရေးသမားရန်ကုန်မှာရှိနေတယ်ဆိုတာကိုကျွန်တော်ပြောလို့ရတယ်တင်ချက်ကနောက်တစ်ခုကပြီးခဲ့တဲ့ရက်ပိုင်းကလည်းအဲမော်ဘီလေးစိတ်ကိုလီတက်စကောင်းကိုရှော့လိုက်တော့ပြစ်ဖို့ဆိုပြီးပြင်ဆင်နေတဲ့ဒီ Dark Shadow အဖွဲ့ဝင်နှစ်ယောက်ကိုပြင်းစင်နေတဲ့အချိန်မှာဖမ်းမိသွားတယ်လို့သိရတယ်။ဆိုတော့အဲ့တော့ Dark Shadow အဖွဲ့ကျန်တဲ့အဖွဲ့လေဖတ်ပြေးသွားတယ်ကျန်တဲ့လူလွတ်သွားတယ်နှစ်ယောက်ကတော့မိတယ်လို့ကြားတယ်။ဆိုတော့အဲ့လိုပဲရန်ကုန်မှာရှိတဲ့ရွှေပြည်သားတို့အင်းစေးတို့အဲ့မြောက်ကလာဆိုက်ရွက်တချို့နေရာလေးတွေမှာဟိုရက်ွက်အုပ်ချုပ်ရေးကိုခွဲတာတို့ရဲစခန်းကိုခွဲတာတို့အဲ့လိုခွဲတဲ့အတန်းလေးတွေပြန်ထွက်လာတွေ့ရတယ်။ဒါဆိုရင်ဒါကိုကြည့်ချင်းအဖြစ်ရန်ကုန်မြို့ထဲမှာနော်မြို့ရပြောက်ကြားလို့ခေါင်းစဉ်တားထားတဲ့ PDF တွေရှိနေတယ်ဆိုတဲ့အတိတ်ပဲရှိနေတယ်ပေါ့နော်။ဆိုတော့ဒီလူတွေကပြန်ပြီးတော့နောက်တစ်ကြော့တခါထပ်ရောက်လာပြန်ပြီဆိုတဲ့အတိတ်ပဲ။သို့မဟုတ်ရခိုင်ကလေးကရှိနေပြီးတော့အခုကြာမှာသူတို့အလှည့်ကြလို့သူတို့ထပြီးလှုပ်ရှားပေးရတာလားအလှည့်ကြလှုပ်ရှားပေးနေရတာတော့မသိဘူးကျွန်တော်ဒါတွေကအဲ့လိုစဉ်းစားတယ်အဲ့တော့ရန်ကုန်မြို့ထဲမှာအလှည့်ကြလှုပ်ရှားပေးနေရတဲ့မုတ်ကောင်လှုပ်တယ်ပြီးရင်သူ့အလှည့်ရောက်အလှည့်ကြလှုပ်ရှားတယ်မုတ်ကောင်လှုပ်နေတယ်အလှည့်ကြလှုပ်ရှားတယ်ဆိုတဲ့ဟာတွေကရန်ကုန်မြို့ထဲမှာ PDF တွေအများအပြားရှိနေတယ်လို့ဒါခံမှန်းသုံးသပ်ရမှာဖြစ်တယ်ပေါ့နော်နောက်တစ်ခုကအုပ်ချုပ်ရေးမှုတွေတချို့အုပ်ချုပ်ရေးမှုတွေရဲ့လှုပ်ရက်တွေကိုအခုချိန်မှာရတန်းရရမယ်အုပ်ချုပ်ရေးမှုတွေအဲကြေးရအုပ်ချုပ်ရေးမှုတွေပေါ့ရက်ကအုပ်ချုပ်မှုကြေးအုပ်ချုပ်မှုတွေတချို့လှုပ်ရက်တွေကိုရတန်းရရဖို့လိုအပ်တယ်နော်အဲ့လိုမရက်ရင်အဲ့အုပ်ချုပ်မှုထပ်ပြီးအသက်ခံအောင်မှာလာအောင်မှာအသက်ခံလာပါတော့အုပ်ချုပ်မှုတွေကိုမကျေနပ်တဲ့ဒေသခံပြည်သူလူထုဆိုတာအများကြီးရှိတယ်မကျေနပ်ခြင်းအကြောင်းရင်းလည်းတီးခြားအခုဆိုပိုထွက်ပေါ်လာတယ်အဲ့ဒါကြီးအလုံးကဩဇာအာဏာပြမှုတွေကြောင့်ဆက်ဆက်တယ်ဟိုဩဇာအာဏာပြမှုဆိုတာဆိုကြပါစို့ဗျာအခုကျွန်တော်ကြားနေရတာပေါ့ဗာလဲဆိုတော့ကြားနေရတာပေါ့ကြားနေရတာပေါ့တကယ်လည်းဖြစ်နေတာပို့လည်းပြောရင်တကယ်လည်းဖြစ်နေတာဟိုစစ်မှုထမ်းဥပဒေစစ်မှုထမ်းဥပဒေပေါ့ပြည်သူစစ်မှုထမ်းဥပဒေနဲ့အတူဟောဟောလာတာပေါ့တပြိုင်တည်းပေါ့လားအုပ်ချုပ်မှုတွေကရွာတွေမှာကိုယ်ရွာမှာကိုယ်ရက်ွက်မှာတချို့ရက်ွက်တွေမှာပေါ့လူရွာတွေမှာသူပိုဖြစ်တယ်ရန်ကုန်မှာရှိတဲ့ရက်ွက်တွေတချို့ရွာတွေသိနေပါတယ်ဒါပေမဲ့ရွာတွေမှာပိုဖြစ်တယ်
ထားပါတော့ဗျာအုပ်ချုပ်ရေးမှုတွေလည်းပဲတင်းကျုံပြောပါမယ်အားလုံးချုပ်ပြီးတော့ခရတို့လူကောင်းနေနေလဲကိုယ့်ကိုလူကောင်းလို့တတ်မှတ်ပြီးတော့ကောင်းကောင်းလေးနားထောင်ဆိုးတဲ့လူတွေနေနေလဲငါတော့ဒီကောင်းကိုတိုင်ဘူးလောင်းမယ်ပြီလို့တွေးပြီးတော့တိုင်ဘူးနားထောင်လေးလို့တိုင်ဘူးလောင်းလို့ထင်ပြီးတွေးပြီးဖတ်နားထောင်တတ်နိုင်ဘူးအုပ်ချုပ်ရေးမှုလောကအတိုင်းပုံပြောချင်တာခရတို့တွေနေအဲပြောကြလိမ့်မယ်အာဒီခင်ချင်မအုပ်ချုပ်မှုတွေအသက်ခံအများဆုံးအဲ့လိုပြောကြလိမ့်မယ်ဒါပေမဲ့အဲ့ဒီအားလုံးရဲ့ဗျောင်းမြန်ပြန်ချိုးပြောမယ်ခင်ဗျားတို့တွေအဲ့လိုမျိုးအသက်ခံမှုများနေတဲ့အကြောင်းရင်းဟာရက်ွက်နေပြီသူနောက်တစ်ခါကိုယ်ကြေးရနေပြီသူကခင်ဗျားတို့မကျေနပ်မှုတွေခင်ဗျားတို့ရဲ့တချို့သောလောက်ရတွေကိုမကျေနပ်လို့လောက်တာတွေလည်းဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့ကိုယ်ကြေးရကိုယ်ရက်ွက်ကလူတွေတော်တော်များမကျေနပ်မှုဖြစ်စေနိုင်တဲ့ကိစ္စမှန်တယ်ဗျာခေါင်းရှောင်ဖို့လိုရတယ်ရှောင်ဖို့လိုရတယ်ဒီကာလမှာနော်အထူးသဖြင့်မကျေနပ်ရင်အကြောင်းရင်းပါလေလူတွေနွမ်းပါတယ်အရှင်နေမကောင်းအောင်စင်မပြေအဲ့အချိန်မှာခင်ဗျားတို့ကအတင်းပတ်စံတွေဖိကောက်ဟိုကောက်ဒီကောက်ဟိုလိုဖိဒီလိုဖိအာမျက်နှာချိုးသွေးဟိုလိုကြတော့လူကြီးဟိုဗါလဲဟိုပတ်စံရှိတဲ့လူကြမျက်နှာချိုးသွေးသင်ရတဲ့ကောက်ကြဖိနေဆိုအကြာတော့လူကခင်ဗျားမခံစားနိုင်ဘူးလေကြာလိုက်ခင်ဗျားကဘလောက်ငါရွာအုပ်ချုပ်မှုဖြစ်ပါဖြစ်ဖြစ်ငါရက်ကောက်ချုပ်ပြီးအဲအောင်တို့လိုက်မျိုးကောက်တို့ထလိုက်အဲ့တဲ့တဲ့မဲ့ကိုကြွားတာပဲအဲ့ဒါလေးလည်းဇာတ်လမ်းရှိတယ်ဒါကြောင့်ခင်ဗျားတို့ဆင်ကျင်ရမယ်လို့ပြောတာတချို့ကလည်းခင်ဗျားဆင်ကျင်ရမယ်နော်တစ်ချက်ကအဲဆင်ကျင်ဖို့လိုရတယ်နောက်တစ်ခုကရွာတွေမှာကျွန်တော်ခုနကြားရဆိုတာဗါလဲဆိုတော့အခုကျွန်တော်ကြားတာတော်တော်များနေတော်တော်များနေပြီဘကိုးမှာဆိုအကြီးကျယ်ပဲဘကိုးမှာဆိုအကြီးကျယ်ပဲဘကိုးဘက်အချမ်းနေကြီးကျယ်ပဲနောက်တကိုင်းမကွေးတချို့ညာပဲအကြီးကျယ်ပဲအရာဝီတိုင်းမှာလည်းဖြစ်နေအကြီးကျယ်ပဲခင်ဗျာရဲအဆက်တွေဖြစ်နေတာတခြားညာတွေရှိပါတယ်ဘယ်လိုမျိုးလဲဆိုတော့အုတ်ချိန်မှုကသူ့ရွာမှာစစ်မှုထမ်းဥပဒေနဲ့သူစစ်သားစုတယ်စုတဲ့ခါကျစစ်သားရွာလူတွေကြောက်ပြီးပြေးကြတယ်ပြေးကြတယ်ဒါပြေးကြတယ်အော်မဲနိုင်မယ်ဆိုတဲ့အချိန်မှာပြေးရောရွာရှိတဲ့အသက်35အောက်တွေဟိုပြေးတာပဲပြေးကြတော့လူမရှိဘူးမရှိတော့အဲ့ဒါနဲ့ဘယ်လိုလုပ်ဆိုတော့ရွာမှာရှိကြံခဲ့တဲ့မိသားစုရှိတဲ့ကောင်းလေးလူငယ်လေးခြားလိုက်တွေပဲခေါ်တယ်အာတချို့နည်းနည်းဒူမင်နာပဲရှိတဲ့ကောင်းလူမင်းတို့သွားမလားအာဘူးမသွားရင်ကကျွန်တော်သွားမယ်အဲ့ဒါကျွန်တော်ဘယ်လိုပြီးမှလဲအာမင်းတို့ငါတို့ဘယ်လိုထောက်ပံ့မလဲအဲ့မင်းသွားမင်းမိသားစုငါတို့ဘယ်လိုထောက်ပံ့မလဲဆိုတော့โอเคကျွန်တော်သွားမယ်ကျွန်တော်မိသားစုဘယ်လိုထောက်ပံ့ဆိုတော့အဲ့လိုဆိုတော့အုတ်ချွေးမှုကโอเคရပြီဆိုဒီလုပ်ပြီဆိုရွာသားတွေကိုပြောလိုက်တယ်အဒီတလာတော့ငါတို့ဒီလအတွက်ခေါ်မဲ့အတုံးမှာတော့အာငါတို့ဒီကသူကိုစားသူသွားလိမ့်မယ်အဲ့သွားမယ့်လူအတွက်ငါတို့အားလုံးပတ်စံဝိုင်းထည့်ရမယ်အဲ့ဒါမျိုးပြောရမှာဒါမဲ့ဒါမဲ့အဲ့တော့ဘယ်လိုလဲဆိုတော့ဟေးမရဘူးရွာမှာရှိတဲ့လူတွေကတအိမ်2000ထက်တအိမ်5000ထက်အဲ့လိုလာတာကဲတအိမ်2000ထက်တအိမ်5000ထက်အဲ့လိုလာတော့ရွာကရွာသားတွေကကြတော့မထည့်ချင်ဘူးလေအဲ့တော့စစ်မှုထမ်းမှာမပြေးကြနိုင်လို့ပြောရင်လေပြေးတယ်လို့လည်းသူအပြည့်ပြောလို့မရဘူးသူကြောက်လို့ပြေးတာလေကြောက်လို့ပြေးတာသူလေအဲ့တော့ပြေးတယ်ကိုကြောက်လို့ပြေးတယ်နောက်လော်ဘီတွေကြောင့်ပြေးတယ်ဝါးဖြန့်ချင်ရတဲ့အကြောင်းပြေးတယ်အဲ့လိုပြေးတယ်အခုအဲ့ဒါကိုပြန်ပြီးမချိုးမချေဖြတ်နိုင်တာကဒါတို့ရဲ့ညံ့ပြင်းမှုအဲ့ဒါကြောင့်ကျွန်တော်ပြောတာပြေးတဲ့လူကပြေးတာတလားအပြေးလို့ဆိုပြီးတော့အစားထိုးစစ်တီထဲဖို့ဆိုပြီးတော့ပတ်စံကောက်တဲ့ကိစ္စပါခင်ဗျားတို့ကပန်းနှက်ဖို့လိုတယ်ရွာတပြင်းကြီးတဲ့ကျန်းတပြင်းကြီးတဲ့အကုန်လုံးဆင်းရတဲ့ကောင်လည်း5000ချမ်းသာတဲ့ကောင်လည်း5000ဆိုရင်ခင်ဗျားလည်းချမ်းသာတဲ့ကောင်5000ဘာမှမပြောရင်ပဲဆင်းရတဲ့ကောင်5000ကသူ့ဟာသူတော်ထမင်းငတ်နေတဲ့ကိစ္စခင်ဗျားဘယ်လိုလုပ်နိုင်မလဲအဲ့တော့ကြာတော့မကျေနပ်ဘူးလေမကျေနပ်တော့ဟာတော့အုပ်ကြီးတို့သွားပြီးအမှနေထိုင်ဖြစ်ကုန်ရောအဲ့တော့အုပ်ကြီးတွေနည်းနည်းပန်းနှက်ဖို့လိုတယ်အဲ့တော့ကျွန်တော်ထားပါတော့အုပ်ကြီးတွေကိုကျွန်တော်လမ်းညွန်ပုတ်လေးထုတ်ပေးမယ်ပပလေးတစ်ခုကျွန်တော်အကြံပေးတာတော့အကြံပေးတာကဲခင်ဗျားတို့ရမှာစစ်သားလုံးမလို့မရှိလို့ငားရဲစစ်တီငားရဲဆိုပါစို့အဲ့တော့သူပေးရမယ်ဆိုပါစို့โอเคရွာမှာခင်ဗျားစင်ခင်ဗျားရွာမှာခင်ဗျားရှိတယ်ခင်ဗျားကတီးတယ်ဘယ်ကောင်တော်ချမ်းသာတယ်ဘယ်ကောင်ဆင်ပြေတယ်ဘယ်ကောင်တော့လောက်ပေးနိုင်တယ်ကြည့်လိုက်စစ်တီတွေကိုသူ့မှာသားသမီးဘယ်နှယောက်ရှိတယ်သားဘယ်နှယောက်ရှိတယ်ကြည့်လိုက်ရှိုးလိုက်အထားမှာချမ်းသာတဲ့တတိယောက်ရှိတယ်သားနှစ်ယောက်သုံးယောက်ရှိတယ်အဲ့ဒီတတိယမျိုးထားပါကျွန်တော်ရွာမှာဆိုရင်ဗျာကျွန်တော်တတိနာမည်မတက်ပါဘူးထားပါပဲတတိယောက်ရှိတယ်သူ့မှာသားနှစ်ယောက်ရှိတယ်သားနှစ်ယောက်ရှိတယ်သမီးလည်းအများကြီးရှိတယ်အဲ့ဒီသားနှစ်ယောက်လုံးကရွယ်ရောက်ကွက်တိလေးတယ်အဲအကုန်လုံးနော်အဲ့တော့အဲ့ဒီနှစ်ယောက်အဲ့လိုလူမျိုးဆိုကဲကိုဘသူကြီးခဏကတော့သားနှစ်ယောက်ရှိတယ်စစ်မှုထမ်းနဲ့တော့ခမသားနှစ်ယောက်ကွက်တိညိနေတယ်အဲ့တော့ခမသားနှစ်ယောက်ကိုစစ်မှုထမ်းကိုထည့်မလားအာမထည့်ချင်မောင်းထည့်ချင် Okay မထည့်ဘူးဆိုရင်တော့ခမသားနှစ်ယောက်ကိုတံပိုးဖြတ်လိုက်ထည့်ပြီအဲခမအများဆုံးထည့်ပြီခမသားနှစ်ယောက်မပါအောင်ကျွန်တော်လုပ်မယ်ခမကတော့အများဆုံးထည့်ပြီအဲ့တော့အများကြီးကျွန်တော်ချင်ကြပြီခမသားနှစ်ယောက်မပါအောင်ခမကသားတစ်ယောက်ကို350ထည့်တယ်300ထည့်ပြီအဲ့ဆိုရင်တော့ခမသားနှစ်ယောက်မပါဘူး Okay အဲ့ပစ္စံနဲ့ခုနစစ်မှုထမ်းသွားမဲ့လူငယ်နွမ်းပါတဲ့လူငယ်မိသားစုရော့မင်းကိုထောက်ပံ့တယ်မင်းသွားအဲ့ကျွန်တော်ဟိုကပြပွဲလို့တာပေါ့အဲ့လိုလို့ပါလားအဲ့လိုလို့ပဲခင်ဗျားကလေဒီသားနှစ်ယောက်ရှိတဲ့ချမ်းသာတဲ့တထည့်ရဲ့ဒါမိသားစုကလည်း5000ပဲကိုမနွမ်းပါလို့ဆုပ်ဖက်တဲ့တဲ့လူလည်း5000ပဲဆိုတော့အဲ့ဒါတော့ခင်ဗျားတို့ကတော်တော်လေးတော့မဟုတ်ဘူးပြအဲ့ဒါခင်ဗျားတို့အုပ်ကြီးကြီးညံ့တာရှင်းရှင်းလေးပဲအဲ့လိုမျိုးမလုပ်သင့်ဘူးဆိုတော့ပြီးတော့နိုင်ငံတော်ကအဲ့တော့ကောက်ခွင့်ပေးမထားဘူးနော်နိုင်ငံတော်ကတရားဝင်မျိုးကောက်ပြီးတော့အဲ့လိုလုပ်ပါလို့ဘယ်သူမှမသမာတာကိုကိုဒေသကိုရွာမှာတကြောင်တကာတာတရားတပုတ်ဆန်းဆိုလို့ကိုလုတ်တဲ့လူကိုလုပ်နေကြတာဒါပေမဲ့အဲ့ဒါတွေအကုန်လုံးက guide book ရှိဖို့လိုတယ် guide book ရှိဖို့လိုတယ် guide line book မရှိဘဲနဲ့ကိုထင်ရကိုစိတ်ထင်ရကိုလျှောက်လို့နေအဲ့ဒီအုပ်ကြီးတွေကခင်ဗျာအန္တရာယ်များတယ်အဲ့ကြောင့်ဒါလေးတော့သတိထားကြခင်ဗျားတို့တရားဝင်ကောက်ခွင့်ရတာပုံပဲနဲ့လုပ်နေရတယ်ကိုတရားမဝင်ဘူးနော်ခင်ဗျားတို့တရားမဝင်လို့ရခင်ဗျားတို့ကိုတရားဥပဒေရလည်းကြည်နေတယ်ခင်ဗျားတို့မကျင့်တဲ့ PDF တွေလည်းကြည်နေတယ်အဲ့ကြောင့်သေကုန်လိမ့်မယ်ကိုလို့အဲ့ဒါခင်ဗျားတို့ညက်သွားလိမ့်မယ်အဲ့ရတဲ့တိတ်တင်းကားလေးကိုခင်ဗျားမတွေးနဲ့အဲ့တချို့အုပ်ကြီးတွေအဲ့ထဲကောက်ထဲတယ်တချို့တွေမလုပ်တယ်ခင်ဗျားတို့သေကုန်လိမ့်မယ်မလုပ်တင်နိုင်မလုပ်ချနိုင်ကျွန်တော်ချုပ်ပြောတာတချို့ကကြအဲ့ဒါတွေလည်းပါတယ်နော်အဲ့တော့တချို့အုပ်ကြီးတွေကိုတော့ဟိုသေသွားတဲ့အုပ်ကြီးတွေတိုင်းကိုရည်ရတာမဟုတ်ဘူးဒါပေမဲ့
တချို့ကိစ္စတွေမှာအဲ့လိုတွေပတ်သက်တယ်လို့ကြားတယ်တချို့ဒီလိုမျိုးပြည်သူလူထုမကျေမနှံ့မှုတွေကနေနောက်ဆုံးတုတ်လိုက်တာတွေရှိတယ်လို့ကြားတယ်အဲ့တော့ခမတို့ပါနဲ့ဆိုတာကိုနဲ့ကိုရက်ွက်ကိုဒေသလူကနည်းနည်းပါဗျာထောင်ကနန်းပဲရှိတယ်ကိုအဲ့လူတွေနဲ့မှာရင်းနေနေနဲ့ကြစ်ကြစ်လေးလုံးနေဆိုရင်ခမတို့ဒုက္ခရောက်လိမ့်မယ်ပြီးတော့လူတစ်ထောင်မဲ့ထားအဲ့လူတစ်ထောင်ရဲ့ခေါင်းဆောင်ကခမတို့ပဲအဲ့ခေါင်းဆောင်ကခမတို့ကမရင်ချင်းရင်မယူသားရင်မြစ်တာတွေကမထားရင်စေနာသာတရာကမထားရင်ပါနဲ့မှုနဲ့ထက်မြက်မှုနဲ့မအုပ်ချုပ်တိုင်ရင်ခမတို့ကထိခိုက်မှာထိဆုံးကခမတို့ထိခိုက်မှာခမတို့ထိခိုက်ဆိုင်ခမမှာသားသမီးကြံခဲ့မယ်အဲ့သားသမီးဒုက္ခရောက်မယ်ဒါတွေကတစ်ဆက်တည်းကြီးနောက်ဆက်တည်းကြီးတော့ဒါကြောင့်အုပ်ကြီးတွေပါနဲ့ကြပါနဲ့ကြဒီလိုပဲကျွန်တော်ပြောချင်တယ်နော်ကျကျဝုန်းတော့ပြောချင်သေးဘူးဒီလောက်တည်းပဲခင်ဗျာပျက်စီးသွားတဲ့ရွာတကချင်းစုလိုက်တွက်မယ်ဆိုရင်တရွာကိုတဘီလီယံပဲတော်ရဲ့ရွာပေါင်း900ထက်မနည်းဖြစ်တယ်တွေ့ဘီလီယံ900ထက်မနည်းနိုင်ငံတော်ကကုန်ကြခံရမှာဖြစ်တယ်အဲ့တော့နိုင်ငံတော်နေအဲ့ဘီလီယံ900အစင်းသိရှိသလားဆိုတော့နိုင်ငံတော်မှာရှိချင်မှာရှိမယ်လက်ရှိနိုင်ငံတော်မှာဒီငွေအကုန်လုံးထုတ်သွင်းလိုက်လို့ရှိရင်လည်းနိုင်ငံတော်မှာလည်းတခုခုမှာချိနေရိုင်းနေသွားနေအဲ့တော့နိုင်ငံတော်ကဖြည့်ပခြင်းလောက်ရလိမ့်မယ်ပြည်သူလူထုဝိုင်းဝန်းပါဝင်ကူပေါင်းကူညီမှုလုပ်ငန်းရှင်တတိကြီးများစွာရဲ့ပေါင်းကူညီမှုတွေနဲ့လောက်ရမယ်ကိစ္စဖြစ်သွားတယ်အဲ့တော့နိုင်ငံတော်ကရှင်းပြောတယ်ဒီအချိန်မှာနိုင်ငံတော်ကဖြစ်ရမယ်အဲ့တော့နိုင်ငံတော်ကတာဝန်ရှိတဲ့အကြီးအကဲတွေအသီးသီးအနေနဲ့လဲဟာငါတို့တော့ကွာဒီလိုပေါ့တွေးမှာပေါ့နော်ကျွန်တော်ဒါရိုးလေးပါကျွန်တော်အရာသားဆန်ဆန်တွေးပြတာပါနော်တွေးပြီးပြောတာဟာငါတို့ကွာဇိန်နဲ့ထိုင်ရမယ်ထင်ပြီးယူလိုက်တာဟင်ကြီးစမ်းမအောင်ကွာမိုးခါဖေးလို့စစ်ဖေးလို့ဟမ်အခုလာနေပြီရေးဖေးငါတို့တော့ကွာထိုင်ပြီးတော့မှားပြီထင်တယ်ဆိုတွေးရင်တွေးနေမှာတွေးရင်တွေးနေမှာဒါမှမဟုတ်အဲ့လိုမတွေးပါနဲ့မတွေးပါနဲ့ကိုဟာပြည်သူလူထုကိုကို့လက်ထက်မှာကိုဟာပြည်သူလူထုကိုအလုတ်ကျွေးပြုတ်ခွင့်များများဆဆရတယ်လို့ခံယူပြီးတော့ဒါရှိသမျှဟာတွေပုံဩတာလုတ်ကျွေးပြုတ်လိုက်ကြပါနော်ခင်ဗျားတို့ပိုင်ဆိုင်မှုတွေတချို့တွေထုတ်ပြီးတော့လူဘာဖြစ်လဲခင်ဗျားတို့ပြည်သူလူထုကိုများများအလုတ်ကျွေးပြုတ်ခွင့်ရတယ်လို့မှတ်ပါခံယူလိုက်ပါခံယူချက်ကိုပြောင်းလိုက်ပါဟာငါတို့ကွာအလုတ်ရှို့ရကွာပြင်မမ်းကွာငါတို့အစိုးရတာဝန်ကြီးတွေအကုန်ပြင်မမ်းကွာငါတို့ပြန်ကွာအဲ့လိုတွေးမနေနဲ့အဲ့လိုတွေးလိုက်ရင်ခင်ဗျားတို့ကအစိုးရဖြစ်ဖို့မထိုက်တယ်အောင်အဲ့လိုမတွေးပဲねငါတို့ဟာပြည်သူလူထုကိုကြည်တမ်းအောင်အလုတ်ကျွေးအများများပြုခွင့်ရတော့မယ်ငါတို့ပြည်သူလူတို့ခောက်တော့ငါတို့များများကုညီကဲတင်ပြီးတော့ပြည်သူလူတို့များငါတို့ရဲ့အလုတ်ကျွေးပြုနေတဲ့အစွမ်းအစငါတို့ရဲ့ပြည်သူလူတို့ကထားတဲ့စေတနာကိုတဘာဝတရားကြီးနဲ့စမ်းသပ်လိုက်တာလားဆိုတဲ့တွေးပြီးတော့ပဲခင်ဗျားတို့ကိုပြင်ဆင်လိုက်အစိုးရတိုင်းဝိုင်းကလူတွေပြောတာเนาะခင်ဗျားတို့နေတိုင်းနဲ့ကောခေါက်ကြိုက်တယ်ကောလူပဲဗျာခင်ဗျားကလည်းဟိုဇိန်လေးနဲ့တော့နေချင်တာပဲဒါပေမဲ့အချင်းချင်းကဇိန်နဲ့နေကူမပေးဘူးဆိုရင်ဘာလို့ ਆ လဲဆိုတော့ဂန္ဒီပြောသလိုပေါ့လူတွေကခဲနဲ့ကောက်ပေါ့လို့ဆိုအဲ့ခဲတွေစုပြီးအိမ်ဆောက်ပလိုက်တာပေါ့အဲ့လိုပဲခက်ခဲတွေရင်ဆိုင်ရတယ်အဲ့ခက်ခဲတွေကိုဒဲ့ရင်ဆိုင်ပြီးတော့ပြည်သူလူထုကိုကောင်းကောင်းအလုပ်ချင်းပြုပြလိုက်ပါအဲ့ကြရင်ခင်ဗျားတို့ပြည်သူလူထုရဲ့အမြင်လေးတွေလည်းလက်ခံလာလိမ့်မယ်နော်တခုတော့ရှိတယ်ပြည်သူလူတစုကတော့ခင်ဗျားတို့အမြင်ဆောင်နေဦးမယ်ပြည်သူလူထုအစ်စ်ကတော့ခင်ဗျားတို့သဘောပေါက်လာမယ်ပြည်သူလူတစုကတော့ခင်ဗျားတို့အမြင်ဆောင်မယ်ပြည်သူလူထုအစ်စ်ကတော့ခင်ဗျားတို့လက်ခံသဘောပေါက်လာလိမ့်မယ်အဲ့အဲ့ဒါလေးတော့ခင်ဗျားတို့ရမယ်အဲ့ဒီဟာလေးတော့ပြန်ရနိုင်နော်ဒါလေးတော့ခင်ဗျားတို့ဒီအချိန်မှာပေါ်အပ်လိုက်ပါရှိသမျှတက်မတော်ကဘုလူကြီးတွေအစိုးရဝန်ကြီးတွေတထွေးကြီးများတွေပုံအပ်လိုက်စမ်းပါခင်ဗျားတို့ဒီအားလေးကိုပေါ်အပ်လိုက်ပါဒါဆိုတော့လူတွေရှိနေသေးရင်ခင်ဗျားတို့စီးပွားရေးထပ်ဖြစ်အောင်ပါလူရှိနေသေးတဲ့စီးပွားဖြစ်မှာလူမရှိရင်ခင်ဗျားတို့ဗာစီးပွားမလုပ်လို့မရတော့ဘူးအဲ့ဒါမမေ့နဲ့လူတွေရှိနေတဲ့စီးပွားဖြစ်မယ်ဖြစ်တဲ့အတွက်ခင်ဗျားတို့ထပ်ပြီးချမ်းသာအောင်ပါလူတွေထပ်ချမ်းသာလာပါထပ်ပြီးအဆင်ပြေလာပါလူတွေရဲ့ credit ကိုထပ်ရပါအဲ့ကြောင့်ခင်ဗျားထပ်လို့ရအောင်တော့ချတာချကျွန်တော်ကတော့ပြောရင်လှုပ်ကျွေးပြုခွင့်ရတယ်ဆိုပြီးတော့ခံယူပြီးတော့ကိုအလုပ်ကျွေးပြုပါနော်ပြည်သူလူထုဆိုတာဒီနေရာမှာမိဘလိုပြန်သဘောထားပြီးမိဘကိုအလုပ်ကျွေးပြုခွင့်ရပြီဆိုတဲ့စိတ်မျိုးနဲ့ပြန်လာလုပ်ကြစမ်းပါလုပ်ပေးလိုက်ကြစမ်းပါလို့ပဲကျွန်တော်တို့တိုက်ထွန်းခြင်းတယ်နော်ဒီပေးတဲ့ပြည်သူတွေအတွက်လှူခြင်းတဲ့လူတွေအတွက်အလှငွေစစ်စစ်လက်ခံတဲ့အစီအစဉ်လေးစပေါ်ပေါက်လာပြီနော်ပေါ်ပေါက်လာပြီအဲ့တော့ရေးပေးတဲ့ပြည်သူတွေလှူခြင်းတန်းခြင်းတဲ့သူတွေငွေကြီးအလှငွေပေးခြင်းတဲ့သူတွေအဲ့လိုလူတွေအနေနဲ့လှူလို့ရတဲ့နေရာတွေဟိုစပေါ်ပေါက်လာပြီအဲ့ဒါနိုင်ငံတော်ကတရားဝင်ကြေညာလိုက်ပါတယ်အဲ့တော့အချားမဟုတ်ပါဘူးကျွန်တော်ရှုပ်ရှက်ခန့်နေမှာဆိုလို့မနေ့ဖြန်စနေနေ့နော်မော်လ2နာရီရက်နေ့စမယ်မနေ့ဖြန်စနေနေ့မနေ့ဖြန်စနေနေ့မော်လ2နာရီရက်နေ့ပြီးတော့အလူငွေပေးရပွဲအခမ်းအနားတွေနဲ့လက်ခံဆောင်ရွက်သွားမယ်တဲ့နော်ဘယ်နေရာတွေမှာလဲဆိုတော့အာပြည်တော်စုနယ်မြေဖြစ်တဲ့နေပြီးတော့မှာလာပြီးလူချင်းတဲ့လူတွေရှိရင်နေပြီးတော့ရဲ့မြို့တော်ခမ်းမမှာအခမ်းအနားနဲ့လက်ခံပေးမယ်တဲ့နော်နောက်ကကရင်ပြည်နယ်မှာပဲခူးတိုင်းဒေသကြီးမှာမန္တလေးဒေသကြီးမှာမွန်ပြည်နယ်မှာရန်ကုန်ရှမ်းပြည်နယ်အရာရဲဒေသကြီးအစရှိတဲ့ဒေသအသီးသီးမှာလှူဒန်းမှုတွေလုပ်မယ်ဆိုလဲသက်ဆိုင်ရာတိုက်ရိုက်တာကြီးမှာဇူလက်မှုလုပ်မယ်ဆိုလဲသက်ဆိုင်ရာတိုက်ရိုက်တာကြီးရဲ့ဝင်းကြီးချုပ်တွေရနေပြီးတော့ဝင်းကြီးချုပ်တွေရပြီးတော့အခမ်းအနားတွေလက်ခံပေးသွားမယ်တဲ့အဲ့တော့လှူဒန်းလူတွေသူတွေနေသက်ဆိုင်ရာတိုက်ရိုက်တာကြီးမှာရှိတယ်ပြည်နယ်အစိုးရရဲ့အဖွဲ့များနဲ့ချိတ်ဆက်ပေးသွားမယ်ပေါ့နော်အလွဲ့လွဲ့အဲ့တော့ဒီအဲ့အတွက်လူကယ်ပြန်ကပုံကို3ဦးရဲ့ဖုန်းနံပါတ်ကိုထုတ်ပေးပါတယ်အဲ့3ဦးစီကိုဆက်သွယ်ပြီးတော့စီးရင်ပေးလှူဒန်းပါဆိုပြီးတော့ကြေညာတယ်ဒါမနေ့ဖြန်နေစပါနော်အဲ့တော့လွယ်လွယ်ပြောပြခင်ဗျားပေါ့ခင်ဗျားတို့လှူချင်တဲ့လူတယောက်ကဘယ်လိုလူအမမသိဘူးဖြစ်နေတယ်ဆိုပါစို့ခင်ဗျားလှူချင်တာဘယ်လိုလူအမမသိဘူးဆိုပါစို့အဲအဲ့လိုခံဖို့ကြလို့ရှိရင်ဒီဆက်သွယ်ရမယ့်ဖုန်းနံပါတ်3လုံးရှိတယ်
เนาะခရရဆက်သွဲမယ်လူတွေကညွှန်ကြိုင်းမှုချုပ်တွေဒုတိယညွှန်ကြိုင်းမှုချုပ်တွေညွှန်မှုတွေအဲ့တော့ပေါ့နော်ဆိုအဲ့အဆင့်အဲ့ပုံကိုတွေပါအဲ့လူတွေကဖုန်းကင်ပေးလိမ့်မယ်တုံးအဲ့လူတွေကိုစားကိုစားရဲ့ဖုန်းကင်ပေးလိမ့်မယ်ပြီးကမှတော့ iPhone ဆက်ပြီးတာနဲ့ဆက်ပြီးတာနဲ့ကိုဘမဘာဘလောက်လှူချင်ပါလဲဘယ်ဒေတာတော့လှူချင်ပါလဲဆိုရင်ကိုနေထိုင်ရာဒေတာကကိုရန်ကုန်မှာနေဆိုရန်ကုန်ပေါ့မန္တလေးမှာနေဆိုရင်မန္တလေးနေပြီးတော့မှာနေဆိုနေပြီးတော့ဆက်ပြောပြီးတော့ဘမလှူချင်ပါလဲဆိုအဲ့မှာသက်ဆိုင်ရာလူရမယ့်နေရာတွေကိုလက်ညွန်ပေးလိမ့်မယ်ဘမသွားလှူပါဘလူသွားပါရင်ဘယ်ရောက်ပါမယ်ဆိုပြောမယ်ပြီးရင်အဲ့မှာကိုသွားပြီးလှူလိုက်ရုံပဲအဲ့မှာနည်းနည်းလေးအမောင့်ပမာဏများတဲ့သူတွေကြတော့ဝန်ကြီးချုပ်အဆင့်ရဲ့လက်ခံပေါ့ဗျာအမောင့်တွေနဲ့နေရင်နေတဲ့အရောက် layer အလိုက် level အလိုက်တော့လက်ခံသွားမယ်ဆိုတော့သိရတယ်ဆိုတော့ဒါမျိုးတွေတော့ကျွန်တော်တို့တွေ့ရပါတယ်အဲ့ဒါကိုပြောချင်အဲ့တော့ဆက်သွယ်ရမယ့်ဖုန်းနံပါတ်3လုံးကျွန်တော်ဒီမှာတစ်ခါတည်းဦးပြရွတ်ပြပါမယ်အာဖုန်းနံပါတ်3992312491သူကတော့ဒေါ်လက်လက်အေးညွှန်ကြားရေးမှူးချုပ်ပါလူကေပြန်ညွှန်ကြားရေးမှူးချုပ်ပါနော်ပြန်ပြောပါမယ်လူကေပြန်ကညွှန်ကြားရေးမှူးချုပ်ရဲ့ဖုန်းနံပါတ်3992312491ဒေါ်လက်လက်အေးဖြစ်ပါတယ်နောက်တစ်ခုကဖုန်းနံပါတ်3992541033931ဒုတိယညွှန်ကြားရေးမှူးချုပ်ဦးဝင်းရွှေဖြစ်ပါတယ်ပြန်ပြောပါမယ်ဒုတိယညွှန်ကြားရေးမှူးချုပ်ဦးဝင်းရွှေဖုန်းနံပါတ်က3992541033931နောက်တစ်ခုကဖုန်းနံပါတ် 3943392961 ဒါကသူကတော့ညွှန်ကြားရေးမှူးဒေါ်စုစုထွန်းဖြစ်ပါတယ်နောက်တစ်ခေါက်ပြန်ပြောပြပါမယ်ညွှန်ကြားရေးမှူးဒေါ်စုစုထွန်းဖုန်းနံပါတ်က3943392961ဖြစ်ပါတယ်အဲ့ဒီသုံးလုံးကိုဆက်သွယ်ပြီးတော့ခင်ဗျားတို့လှူခြင်းတဲ့ပမာဏအမောင့်ပါညာကိုပြောပြီးကိုနေထိုင်ရာဒေသနဲ့နှီးဆုံးနေရာမှာသွားပြီးတော့လှူလို့ရအောင်သူတို့ကလမ်းညွှန်ပြီးတော့စီစဉ်ပေးပါလိမ့်မယ်တခုတော့ရှိသေးပါဗျာကျွန်တော်ကတော့ဒီထုတ်ပြန်ချက်ကိုပြောပေးတာသက်ဆိုင်ရာအစိုးရရဲ့ထုတ်ပြန်ချက်တွေကဘလောက် update ဖြစ်ပြီးတော့ဘလောက်ထိ response ကဘလောက်မြန်ပြီးတော့ဘလောက်ထိဟိုစိတ်ရှိလက်ရှိတိတိကျကျပြောမလဲဆိုတော့ကျွန်တော်မသိဘူးပေါ့နော်ဒါကတော့ကျွန်တော်အမှမခံရဘူးပါဆိုတော့ခင်ဗျားကျန်တာပြောနေကကေပေးအလှကေပေးနဲ့လူနိုင်ပါလေဝိုင်းလူရယ်ကေပေးလောက်အလွယ်ကူပြောလှူလို့ရတယ်ဝိတ်လောက်လူလည်းကူလှူလို့ရတယ်ဟာတော့ခင်ဗျားနည်းနည်းလေးခက်ခဲပြောင်းကြံဖန်လုပ်တယ်အဲ့တော့ကျန်တာပြောမနေနဲ့တော့နော်သိပြီတချို့နေရာတွေမှာမထင်ချို့နေရာမှာခင်ဗျားမပေါ်ဘူး QR scan ဖတ်လို့မပေါ်တာရှိတယ် QR scan သေးလုံးတာရှိတယ်တချို့နေရာတွေက QR scan ဖန်ရင်းနဲ့ error တက်တာရှိတယ်အာခင်ဗျားအဲ့ဒါလောက်လွယ်တဲ့ဟာတော့အဲ့လိုဖြစ်အောင်လှုပ်ထားတဲ့အတွက်ဒီဖုန်းနံပါတ်တွေကိုဆက်ရင်အချိန်မရွေး response လုပ်ပါလိမ့်မယ်လို့ကျွန်တော်လည်းအားလုံးမခံနိုင်ဘူးသို့တော့အစိုးရအနေနဲ့ကအဲ့ဒီလိုမျိုးလုပ်မယ်လို့ဆုံးဖြတ်လာတဲ့အတွက်ဒါကောင်းပါတယ်ဒီလိုညင်ညာပြလိုက်တာကောင်းပါတယ်အဲ့တော့ခင်ဗျားကရန်ကုန်မှာဖြစ်ဖြစ်မန္တလေးမှာဖြစ်ဖြစ်နေပြည်တော်မှာဖြစ်ဖြစ်အဲပဲခူးမှာရှမ်းမှာရခိုင်မှာအထောက်တော့အေရိုက်တိုင်းမှာစသဖြင့်ပေါ့ဗျာခုမှရှိကိုလူချင်တာကိုကလူချင်တာလေးရှိရင်အဲသက်ဆိုင်ရာခုနဖုန်းနံပါတ်သုံးလုံးဆက်ပြီးတော့ကိုယ်တိုင်သွားပြီးတော့ဘယ်လိုလူရမလဲဆိုတော့လက်ညွန်ပေးတဲ့အခါအဲ့မှာသွားလှူလိုက်ပါအဲ့မှာကြလို့ရှိရင်ခင်ဗျားတို့လူရဲ့လူဟာနိုင်ငံတော်ကနေတဆင့်ဒေသခံပြည်သူလူထုရဲ့လမ်းတရာအကြောင်းအိမ်ဆောက်ပြန်ဆောက်ပေးတဲ့ကိစ္စအခုပြန်ပါသွားပါလိမ့်မယ်အဲ့တော့တနိုင်ငံလုံးမှာပြန်ဆောက်ပေးရမယ်လမ်းတရာအိမ်ကြောင်းပါညာအများကြီးရှိပါတယ်